အတူတူစားပြရင်းနဲ့အများရှိကိုပြေးအောင်လာခဲ့တဲ့ Jess နဲ့ Nancy Blood Tattoo ဇုံတွေ Jess ကတော့ Food Vlog တွေကိုတခြားသူတွေနဲ့မတူရိုက်ကူးပြသလာရင်းကနေလူအများကြီးမှနာမည်ကြီးခါခဲ့တာဖြစ်ပါတယ် Jess နဲ့ Nancy Blood Tattoo ကချစ်သူဇုံတွေတွေကြားကဖြစ်တတ်တဲ့ဗီဒီယိုတွေအဖြန့်ခံရပြီးနောက်ပိုင်းမှာလူအများရှိကနေပျောက်သွားခဲ့တာဖြစ်ပါတယ် Jess ကနာမည်ကြီးလာခါစားပြုနေတဲ့ Food Vlogger တယောက်ဖြစ်တယ်လို့ Nancy Blood Tattoo ကလည်းရုပ်ရည်ချုံမောတဲ့အတွက်ကြောင့်အောင်မြင်ခါစားဖြစ်နေတဲ့ Photo Model တူဖြစ်ပါတယ်ရှင်ဒါကြောင့်မို့အခုလိုပျောက်နေကြတဲ့အပေါ်မှာပရိသတ်တွေကစိတ်မကောင်းဖြစ်ခဲ့ကြသလို Jess ကတောင်းဝန်မယူဘူးလားဆိုပြီးတော့သိကျင်နေခဲ့ကြတာပါJessica ကိစ္စတွေဖြစ်ဖြစ်ချင်းမှာတောင်းယူပေးမှလို့ပြောထားခဲ့တာဖြစ်ပြီးတော့တလလောက်အကြာနှစ်ယောက်သားနဲ့ပတ်သက်ပြီးသတင်းကထွက်မလာခဲ့တော့တာပါ။ပြီးခဲ့တဲ့ရက်မှာတော့ Jess နဲ့ Nancy Blood Tattoo ကအတူတူစားပြနေတဲ့ဗီဒီယိုလေးနဲ့အတူလူအများရှိကိုပြန်ရောက်လာခဲ့ကြပါတယ်။ပြောင်းနေခဲ့ကြတဲ့သူတို့နှစ်ယောက်က Food Vlog တွေကိုအတူတူဖန်တီးရင်းနဲ့ပျော်ရွှင်စွာရောက်လာခဲ့ကြတာဖြစ်ပါတယ်။ Jess က Nancy Blood Tattoo စားခြင်းနဲ့ကနန်းခံပြရေးစိန်လေးကိုချက်ပြခဲ့တာဖြစ်ပြီးတော့ Nancy Blood Tattoo ကလည်းဘေးကနေချက်ကူနေခဲ့ပါတယ်။နေအတူတူချောင်းသာကန်းကြီးကိုအပျော်ခီးလေးတွေတွားကရေတွေအတူဆောင်ရင်းနဲ့ကန်းကြီးမှာရုတ်ခဲကြတဲ့ပုံရိပ်လေးတွေကိုလည်းချပြလာခဲ့ကြပါတယ်။ကနန်းငံပြားရေးစင်လွတ်ပြနေတဲ့အချိန်မှာလေတယောက်နဲ့တယောက်အစနောက်ကချက်နေခဲ့ကြတာဖြစ်ပြီးတော့ပျော်ရွှင်စရာကောင်းနေခဲ့ပါတယ်နော်။ချက်ပြုတ်နေရင်းနဲ့အနန်းတွေလည်းဖလှယ်ခဲ့ကြကအပီအပြင်ကိုရုတ်ပြနေတာကြောင့်ကြီးစုသူတိုင်းကတော့ပါဇက်မစီနိုင်ပဲပြုံးပြီးသားကြီးရကြောင်းကွန်မန့်တွေမှာရေးခဲ့ကြပါတယ်။ထမင်းနဲ့ကနန်းစားပြတဲ့အချိန်မှာလေအနန်းတွေချွေသလိုခွင့်ကျွေးကတယောက်နဲ့တယောက်ဂယူဆိုင်နေတဲ့ပုံရိပ်လေးတွေနဲ့အရန်ကိုချက်စရာကောင်းတဲ့ဇုံတွေလေးဖြစ်လို့နေပါတော့တယ်။တောင်းဝန်ယူပေးတဲ့ Jess ကြောင့်အခုလိုနန်းစုပလက်ထက်ကလည်းပြုံးရွှင်စွာနဲ့လူအများရှိကိုပြန်ရောက်လာတဲ့အတွက်အားလုံးကချီးကျူးနေကြတာဖြစ်ပါတယ်။အောင်မြင်မှုအလားအလာများစွာရှိနေတဲ့လူငယ်လေးတွေဖြစ်တာကြောင့်ပရိသတ်တွေကပျောက်နေခဲ့တာကိုသဘောမကျဖြစ်နေခဲ့ကြပါတယ်။အခုလိုအမားတွေကိုအကောင်းဆုံးပြင်ဆင်ပြီးတော့ရက်ကြည့်ဖို့အဆုံးဖြတ်ကပျော်ရွှင်စွာဖြတ်သန်းကြမယ့် Jess နဲ့နန်းစုပလက်ထက်တို့ကိုအားပေးမဲ့သူတွေကလည်းအဆင်သင့်ဖြစ်နေပါပြီ။နန်းစုပလက်ထက်နဲ့ Jess တို့ကတော့နှစ်ဖက်မိဘတွေနဲ့ယင်းနည်းစွာတွေ့ဆုံပြီးကြတာဖြစ်တာကြောင့်နှစ်ယောက်ရဲ့ဆက်ဆံရေးကိုအခုလိုတရားဝင်ချပြလာခဲ့တာဖြစ်ပါတယ်နော်။ကိစ္စတွေဖြစ်နေတော့က Jess ကနိုင်ငံသားကိုရောက်နေတာကြောင့်လူရှိကနေခဏလောက်ပျောက်ကွယ်သွားခဲ့ရတာဖြစ်ပြီးတော့ Jess ပြောင်းတဲ့အချိန်မှသာလူရှိထွက်ခဲ့ကြတာပါ။နန်းစုပလက်ထက်တယောက်တည်းလူတွေကိုရင်ဆိုင်ရမှာမလိုလားတာကြောင့် Jess ကသူပြန်ရောက်တဲ့အချိန်မှသာအလုပ်တွေပြန်လုပ်စေခဲ့ပါတယ်။ Jess ကအရင်လိုပဲ Food Blog တွေပြန်ပြီးတော့ဖန်တီးနေပြီဖြစ်သလိုတခြားနဲ့အကပိုင်းကိုလည်းအရင်လိုပြန်ကြိုးစားသွားတော့မှာဖြစ်ပါတယ်။နန်းစုပလက်ထက်ကလည်းမိမိုင်းလာတဲ့ပုံစံအနေထားတွေနဲ့ကြောင်းသား model အဖြစ်ပြန်လုပ်နေပြီဖြစ်ပြီးတော့အဝတ်အစားအထည်ဆိုင်တွေအတွက်ဓာတ်ပုံတွေပြန်ရိုက်ပေးနေပြီဖြစ်ပါတယ်။နှစ်ယောက်သားချစ်ခင်ပျော်ရွှင်စွာနဲ့အလုပ်တွေပြန်လုပ်နေကြပြီဖြစ်တဲ့ Jess နဲ့ Nancy Blood Tattoo အပေါ်ပရိသတ်တွေအမြင်လေးကို comment မှာပြောပြပေးခဲ့ကြပါအောင်ရှင်။